ဆိုတော့ဒီဒီကတော့ unboxing လုပ်မဲ့ဖုန်းလေးကတော့ဇက်တိကြီးကနေထွက်ထားတဲ့ A54 ဆိုတဲ့ဖုန်းလေးကို unboxing လုပ်မှာဖြစ်ပါတယ်ဆိုတော့ဒီနားလေးမှာရေးပေးထားတာကတော့သူကတော့ RAM ပေါ့နော် RAM ကသူက RAM က 4GB ပါမယ် internal memory ကတော့ 128GB ပါဝင်လာမှာဖြစ်တယ်ဆိုတော့ဒီ RAM 4ကိုပဲနောက်တဲ့ software နီးရနောက်တဲ့ RAM 4ထပ်ပြီးတော့ပေါင်းမိထားမယ်ဒီမှာဆိုရင်တော့သူကဒီ screen size ကတော့ 6.6inch ရှိမယ် HD flat display ဆိုတော့ကျွန်တော်ဒီအရှိမကျွန်တော် unboxing လုပ်ခဲ့တဲ့ဒီဇက်တီရဲ့ဒီ A34 နဲ့ display တူတယ်ပြီးဒီကောင်ကကျတော့ဒီကင်မရာ30 megapixel ဂျူရဲ့ကင်မရာပါဝင်လာမယ်နောက်တစ်ခုကကျတော့ fingerprint ပါလာတယ်ပေါ့နော် fingerprint ကတော့ side fingerprint ပေါ့နော်ဒီ power key နဲ့တူတူပဲအသုံးပြုရမှာဖြစ်တယ်နောက်တစ်ခုကတော့ battery ကတော့ 9mAh ပါဝင်လာမှာဖြစ်တယ်ကျွန်တော်တို့ဒီကောင်လေးကိုတစ်ချက်ဖောက်ကြည့်မှာဖြစ်ပါတယ်မာတော့ကျွန်တော်တို့ single ထုတ်တဲ့ပင်ပါမယ်အသွင်ကြိုးဘောပေါ့နော်အသွင်ကြိုးကတော့ကျွန်တော်တို့တိုက်စီအသွင်ကြိုးလေးပါဝင်လာမှာဖြစ်တယ်နောက်တစ်ခုကဒီကောင်ကအသွင်တုံးဒါရီကထုံးစံနိုင်သူ့ရဲ့ quick guide ရဲ့ဒါကတော့ running ဆိုင်ရွက်ပေါ့နော်ဒါလေးကတော့ running ဆိုင်ရွက်လေးဖြစ်တယ် okay ဒီကောင်ကကျွန်တော်ဒီ silicon cover လေးပေါ့နော် silicon cover အကြည်အောင်လေးပါဝင်လာမှာဖြစ်တယ်ဖုန်းလေးကိုကြည့်မယ်ဒီကောင်လေးကတော့ကျွန်တော်တို့ paper ရောင်လေးပေါ့နော် paper ရောင်လေးဖြစ်တယ်ဆိုတော့ design လေးကတော့ကျွန်တော်ဒီမှာမစိုးဘူးပေါ့နော်ဒီမှာဆိုရင်သူကပပယောင်လေးဖြစ်တယ်အနောက်ကသူကနည်းနည်းလေးအရင်လည်းမချိုးဘူးပေါ့နော်သူရဲ့ဒီပဲနောက်လေးလေးကမစိုးဘူးဒီမှာကတော့ကင်မရာနှလုံး main camera 30မှာ main camera 30 megapixel နဲ့ဒါကတော့နောက်ထပ်ကျွန်တော်စင်ဆာလေးတစ်ခုပါမယ်ဒီနားလေးမှာတော့ကျွန်တော် reflect mirror လေးပါမယ်ဆိုတော့ဒီကင်မရာလေးတွေကလည်းသူကဒီမြုပ်ပေးထားရပေါ့နော်လုံးဝထွက်မနေပဲနဲ့ပြပြကကပုံစံမျိုးလေးပဲလုပ်ပေးထားတယ်ဆိုတော့ဒီဇိုင်းကတော့ကျွန်တော်တို့ A34 နဲ့ဒီဇိုင်းချင်းကတော့အရင်ကွာတဲ့ထဲမှာတော့မပါဘူးပေါ့နော်ဆိုတော့ဒီကောင်ကတော့ main camera 30 megapixel ဖြစ်သွားမယ်တုံးပြီးထားတဲ့ plastic pad တွေဟာလေတုံးပြီးထားတာကတော့ဒီအနောက်ဘက်ကောဒီ base frame တွေအားလုံးကတော့ plastic pad တွေကိုပဲတုံးပြီးထားမှာဖြစ်တယ်ပုံမှန်ကဘာမှမပါဘူးဒီမှာ single ထုတ်တဲ့ပင်ပါတယ်ဆိုတော့ကျွန်တော်တို့ single ထုတ်ကြည့်မယ်ပေါ့နော်ဒီမှာသူက single နှစ်ကက်ဆိုင်လို့ရတဲ့ပြင် SD card ပါထပ်ဆိုင်ပြီးအသုံးပြုလို့ရအောင်မှာဖြစ်ပါတယ်ပေါ့နော် 3.5mm ကြက်ပေါင်းဘေးနားမှာ mic ပေါင်း USB type C အသွင်ပေါင်းတဲ့ speaker ပေါ့နော် speaker တော့တစ်လုံးနဲ့ပဲပါဝင်လာမှာဖြစ်တယ်ညာဘက်ခြမ်းကတော့ volume 2 jack လို့ရယ် power key ပေါ့နော် power key နဲ့ fingerprint နဲ့အတူတူပဲ side fingerprint ကိုအသုံးပြုပေးထားမှာဖြစ်တယ်ဖွင့်ကြည့်လိုက်မယ်ပေါ့နော် power လေးချက်ဖွင့်ကြည့်လိုက်မယ်သူရဲ့ OS ပေါ့နော် My OS နဲ့တက်လာတယ် Okay Okay ဆိုတော့သူရဲ့ရုပ်ထွက်လေးကတော့ဒီမှာပေါ့နော်ဆိုတော့သူရဲ့ဒီ display တွေပါရအားလုံးကလည်းကျွန်တော်ဒီဇက်တီရဲ့ A34 နဲ့အတူတူပဲပေါ့နော် My OS 13ရဲ့နောက်ထပ်ဒီမှာဆိုရင် Android 13ကိုပဲတုံးပေးထားမှာဖြစ်တယ် CPU ကတော့ဒီ Unisoc ရဲ့ SCO မှာ 9863A တို့ဝေးထားရဲဆိုတော့ဒီ CPU အခုလောလောဆယ်ဝင်တဲ့ဒီ budget ဖုန်းတွေကတော့ဒီ ASUS ကိုပဲသူတို့တွေသုံးမိထားသေးတယ်ပေါ့နော် display ရဲ့ပုံစံကတော့ကျွန်တော်ဒီမှာဆိုရင် water note display ပုံစံပေါ့နော် water note display ပုံစံကိုသုံးမိထားတယ်920:1600 pixel ပါရှိမှာဖြစ်တယ်ပေါ့နော်သူရဲ့ရုပ်ထွက်လေးတွေကတော့ဒီမှာပေါ့နော်ဆိုတော့ကျွန်တော်တို့ fingerprint လေးချက်စမ်းကြည့်မှာဖြစ်ပါတယ်။20စက္ကန့်လောက်တော့နည်းနည်းလေးတော့နောက်ကျတယ်ပေါ့နော် screen ပွင့်လာဖို့တော့။ဆိုတော့ကျွန်တော်တို့ camera လေးချက်စမ်းကြည့်မယ်။ Okay ။ font လေးတွေကဒီမှာပါ။ video ကတော့ဒီမှာဆိုရင် 1080p ကို 30fps နဲ့ရိုက်လို့ရမှာဖြစ်တယ်။ဒီ selfie camera ကတော့သူက 5MP ကိုသုံးမိထားမှာဖြစ်တယ်ပေါ့နော်။ portrait device ရိုက်ဖို့အတွက်ဒီမှာဆိုရင်သူရဲ့ဒီ function လေးတွေပါထည့်ပေးထားအောင်မှာဖြစ်တယ် design လေးကတော့လှတယ် screen size ကြီးတယ်ပေါ့နော်ပြီး fingerprint တွေပါပါသွားတယ်30 megapixel ဆိုပေမဲ့လည်းသူ့အနေနဲ့သူကတော့အဆင်ပြေတယ်ဆိုတော့ဒီနေ့ video လေးကတော့ဒီလောက်ပါပဲနောက်တဲ့ video တွေမှာကျွန်တော်လေးပြန်လည်ဆုံတွေ့ပါမယ်